တောရွာလေးတရွာရဲ့ဓလေ့ထုံးတမ်းတစ်ခုကတော့မင်္ဂလာမဆောင်ခင်တညအလိုမှာသူတို့သမီးကိုပန်းဦးဆက်တဲ့အနေနဲ့မြေခွေးနန်းနန်းဆောင်ကိုသူတို့သားကိုယ်တိုင်ချီပြီးလိုက်ပို့ရတာပါလိုက်ပို့သူအားလုံးပြန်သွားကြပြီးမကြခင်မြေခွေးရုပ်တုစီကအငွေ့တစ်မျိုးထွက်လာပြီးသူတို့သမီးကိုမယိုးမရွဖြစ်စေပါတယ်သူတို့သမီးကိုစိတ်မချတဲ့သူတို့သားကတကားပေါက်တူးညနေပြီးချောင်းကြည့်တော့နတ်ဆောင်စီကစိတ်ဆိုးတဲ့အတန်တစ်မျိုးထွက်လာပြီးမနဲ့ရောက်တော့သူတို့သမီးကအသက်မရှိတော့ပါဘူးဒါကိုဆရာတယောက်ကစောက်ရှောက်သူမြေခွေးစိတ်ဆိုးသွားလို့အဖြစ်ပေးတာဆိုပြီးဂျင်းထဲ့နေပါတယ်ဒါကိုနောက်အကောင့်တစ်ခုမှာအိတ်နေတဲ့လူငယ်တယောက်ကပြည့်ရည်ပြုပြီးလိန်စားတာတော့လောက်ပြီးဆိုပြီးပညာချင်းပြိုင်တော့ဆရာချင်းရှုံးနိမ့်သွားကထွက်သွားရပါတော့တယ်ကျန်တဲ့မိသားစုတူညံ့များကသူတို့သမီးရဲ့တေဆုံးရခြင်းအကြောင်းကိုစုံစမ်းဖို့အကူအညီတောင်းတော့လူငယ်ကသူ့ပညာနဲ့သူတို့သမီးရဲ့မှတ်ဉာဏ်နဲ့တူညံ့ရင်ကြည်ရာသူမလက်တွင်သာမကလယ်ဘင်းမှာပါညိုမဲရရှိနေပြီးသူမဝိညာဉ်ကပြောပြခြင်းပေမဲ့မြေခွေးလူသားကသူမပါဇက်ကိုပိတ်ထားတော့အခါသူမဘာကြောင့်တေဆုံးသွားခဲ့တာလဲဘသူကတတ်ခဲ့တာလဲ